ကမ္ဘာကြီးပုံနွေးလာတာဟာလူသားမျိုးနွယ်တရက်လုံးအတွက်ချိန်ချမှုဖြစ်တယ်လို့အမေရိကန်ရဲ့ရာသီဥတုဆိုင်ရာတန်တမန်ဂျွန်ကယ်ရီကဘေကျင်းမှာတရုတ်အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံစဉ်အတွင်းပြောကြားခဲ့ပါတယ်။ရာသီဥတုပြောင်းလဲမှုဟာနှစ်နိုင်ငံနဲ့သက်ဆိုင်တဲ့ပြဿနာမဟုတ်တော့ဘဲကမ္ဘာလုံးဆိုင်ရာပြဿနာတစ်ရပ်ပဲဖြစ်တယ်။အဲဒါကလူသားမျိုးနွယ်တရက်လုံးအတွက်ချိန်ချမှုဖြစ်တယ်လို့ကယ်ရီကတရုတ်ထိပ်တန်းတန်တမန်ဝန်ကြီးကိုပြောကြားခဲ့ပါတယ်။ဒါဟာကမ္ဘာကောင်းဆောင်တွေအတွက်အရေးကြီးကိစ္စရဲ့ဖြစ်ကြောင်းလဲကယ်ရီကအလေးနက်ပြောကြားခဲ့ပါတယ်။သမ္မတကြီးကအလွန်စိတ်အားထက်သန်နေပါတယ်။သူဟာသမ္မတရှီချင်းပင်နဲ့ဆက်ဆံရေးကိုတန်မိုးထားပြီးသမ္မတရှီကလည်းအဲ့ဒီလိုပဲတန်မိုးထားတယ်လို့ယူဆပါတယ်လို့ကယ်ရီကပြောကြားခဲ့ပါတယ်။သမ္မတဘိုင်ဒန်အနေနဲ့နှစ်နိုင်ငံဆက်ဆံရေးတည်ငြိမ်မှုရှိဖို့နဲ့ကမ္ဘာကြီးအတွက်သိသာထင်ရှားတဲ့မတူကွဲပြားမှုကိုအတူတကွဖန်တီးဖို့လဲစိတ်ပိုင်းဖြတ်ထားကြောင်း၎င်းကထပ်မံပြောကြားခဲ့ပါတယ်။ဇွန်လ18ရက်ကကယ်ရီဟာတရုတ်ရဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာအထူးတန်တမန်ရှက်ကျန်းဟွာနဲ့တွေ့ဆုံခဲ့ပြီး၎င်းတို့ရဲ့ဆွေးနွေးမှုဟာ၄နာရီဝန်းကျင်ကြာမြင့်ခဲ့ကြောင်း CCTV သတင်းဌာနကဖော်ပြခဲ့ပါတယ်။